မင်္ဂလာညကြလေးပါခင်ဗျာကျွန်တော်အခုတင်ဆက်ပေးမယ့်ဗီဒီယိုခေါင်းစဉ်လေးကတော့ငွေမရှိပဲအိုမင်းမဲ့အချိန်ကိုရောက်လာမှကြောက်မိတယ်ဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်အစင်းလေးပြေနားဆင်လို့ရပါပြီခင်ဗျာငွေမရှိပဲအိုမင်းမဲ့အချိန်ကိုရောက်လာမှကြောက်မိတယ်ငွေမရှိပဲအိုမင်းမသွားပါနဲ့ဘာကြောင့်လဲဆိုတော့မင်းရဲ့ဒုက္ခဟာကျွန်တော်တို့ပြန်စဖို့အားမရှိတော့တဲ့အချိန်မှာပို့ပြီးနာကျင်စီလို့ပါဝင်မရှိရတေးသေးမွားမွားဖြစ်တက်တော့တက်တာနဲ့ရွေးချယ်ခွင့်မရှိဘူးအရသာရှိတာစားချင်ရင်တွက်ချက်ရမယ်အနားယူချင်ရင်စောက်ဆိုင်ရမယ်တိတ်ဆိတ်စွာနေခြင်းပေမဲ့သူများအတန်တွေကိုလည်းသိခံနေရတယ်ဝင်မရှိရကိုယ်စကလုံးတွေတော့အလေးမထားဘူးသားသမီးကိုကြီးပြင်းအောင်မွေးခဲ့ပေမဲ့ဒီနေ့မှာတော့ဘာမှမရှိတဲ့သူရဲ့စကားဟာအိမ်ထဲကအတန်တိုးတိုးလေးပဲဖြစ်နေမယ်ဝင်မရှိရနာမကြားတဲ့အခါအားငယ်တဲ့အခါအားနေတဲ့အခါကကွယ်စရာမရှိဘူးဆရာဝန်ဖို့ဆေးဖို့ဆေးရုံသွားစိတ်ဒါတွေဟာတက်ကြီးရွယ်အိုတွေကိုညာတာလေးမရှိဘူးလက်တွေ့ဘဝကပုံမြင်တဲ့ကလို့အမြဲကူညီမဲ့သူရှိတာမျိုးမဟုတ်ဘူးဝင်မရှိရတေချာသလိုတေဖို့တော့ဂုံတိတ်ခါမရှိဘူးမနေချင်တဲ့အရာမှနေရမယ်မစားချင်တဲ့အရာကိုစားရမယ်မတောင်းချင်တာကိုတောင်းနေရမယ်ဝင်မရှိရဘဝနောက်ဆုံးအချိန်မှာပျော်ရွှင်မှုမရှိဘူးတဘဝလို့အလုပ်ကြိုးစားခဲ့တာအရာရာတီးခံခဲ့တာနောက်ဆုံးမှာတော့အုံမေးသွားတဲ့အချိန်နဲ့အတူတကူတဲ့တိတ်ဆိတ်စွာနေရုံပါပဲဗီဒီယိုလေးကဒီလောက်ပါပဲရှင်လန်းချမ်းမြေ့ကြပါစေ